မင်္ဂလာနံနက်ခင်းပါယုံနံနေနေတော့ကရိုရှင်မှုဟာရိုရှင်ပါတယ်ကြည်လင်လာတဲ့အခါရိုရှင်မှုဆိုတာကရိုရှင်မှုပါဘဝတန်ကိုနားထောင်တချင်းလေးကိုစူးလက်ဖက်ရဲတော့တာကဒါတွေအတိတ်ပဲမရှိပေမဲ့ကျင်နာတာကိုတွေ့ခဲ့ရပါတယ်တကယ်တော့မင်းနဲ့ဒီမှာနေတာပေါ့ Good morning 云南